မြစ်မုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောလူသားစာပောရိသာရဘဝရှေးလွန်လေပြီးတဲ့အခါကကပ်ဗီလတိုင်းဩဒရပင်စလမြို့မှာပင်စလမင်းကြီးမင်းပြုစဉ်မိဖုရားခေါင်ကြီးကနေတားတော်လေးမွေးဖွားတိုင်းရှေးဘဝတုန်းကမိဖုရားကြီးပေါ်ရန်ညှိုးထားရှိခဲ့တဲ့ဘလူးမကြီးတကောင်ဟာညအခါမှာနန်းတော်လေးကိုတိတ်တဆိတ်ဝင်လာပြီးဝေးခင်းစားကလေးငယ်ကိုရက်ဆက်စွာစားတောက်ပြစ်လိရှိတယ်မိဖုရားကြီးတေးနိုးလာတဲ့အခါမှာတော့အလိုလေးတားတော်လေးမရှိတော့ပါလားဦးဒါတားတော်လေးရဲ့အရိုးတွေတွေးတယ်တွေးတယ်ပါလားဖြစ်မှာဖြစ်ရလေတားတော်လေးရဲ့မိဖုရားကြီးတတိယမြောက်ကိုဝင်းကိုမိပွားလာတဲ့အခါမှာတော့ဘယင်ကြီးကအိပ်ပန်ဆောင်ရဲမဲ့တွေကိုတင်းကျပ်စွာချထားလေတယ်ကလေးမွေးဖွားပြီးတဲ့ညမှာပဲထုံးစံအတိုင်းဘလူးမကြီးဟာညတကောင်ကျော်မှာနန်းတော်ထဲကိုတိတ်တဆိတ်ဝင်လာလေတယ်ဘလူးမကြီးဟာကလေးငယ်ကိုစားဖို့ပွေ့ယူလိုက်တဲ့အခိုက်မှာပဲကလေးငယ်ဟာလက်နှိုးပြီးအော်ငိုလေတယ်ကလေးငိုတန်းကြောင့်မိဖုရားကြီးလက်နှိုးသွားရာအိုးဘလူးမကြီးဘလူးမကြီးငါသားကိုခိုးယူနေပြီမိဖုရားကြီးရဲ့အော်တန်းကြောင့်အိမ်ငိုက်နေတဲ့အဆောင်ရဲမဲ့တွေလန့်နိုးသွားပြီးမိဖုရားကြီးရဲ့အဆောင်တွေပြေးဝင်လာကြရာဘလူးမကြီးလည်းကလေးငယ်ကိုစားဝင်မတာတော့ပဲကလေးငယ်ကိုပွတ်ချပြီးလေရဲ့အဟုန်မျိုးနဲ့နန်းတော်ထဲကနေပြေးထွက်ပြီးမြို့ပြင်ဘက်ကိုပြေးထွက်ရလေတယ်လန်ခီမာတစ်ထောက်နားနေတော့ကလေးငယ်ဟာမိခင်နှုတ်အမှတ်နဲ့ဘလူးမကြီးရဲ့နှုတ်ကိုဆွဟန်ပြူရာဘလူးမကြီးဟာကလေးငယ်ကိုတနာစိတ်ဝင်သွားတော့တယ်အိုးသူကလေးနှုတ်စာနေတယ်ထင်ပါရဲ့ဘလူးမကြီးကလည်းကလေးငယ်ကိုနှုတ်တိုက်လိုက်ရာဘလူးမကြီးရဲ့ရင်ထဲမှာမိခင်စိတ်ဖြစ်ပေါ်သွားနေတော့တယ်။အင်းဒီကလေးငယ်ကိုငါမစားရတော့ဘူး။ငါသားဖြစ်ငွေးစားလိမ့်မှာပဲ။ဒီလိုနဲ့ဘလူးမကြီးဟာသူ့နေထိုင်ရာတောထဲကလှိုင်ငူကြီးစီခေါ်သွားပြီးသားဖြစ်ငွေးစားလိုက်လေတော့တယ်။ကလေးငယ်လေးအစာစားတတ်တဲ့အရွယ်ရောက်လာတော့ဘလူးမကြီးဟာသူ့မရှာဖွေရရှိလာတဲ့လူသားတွေကိုကြွေးမွေးလေတယ်။ဒါလေးစာစာအာရပါရစာကွက်တခါမှာတော့ဘလူးမကြီးဟာဝေသွန်နမင်းကြီးစီဝေယဝစ္စလောက်ကင်ပေးဖို့တာဝန်ကျလာတာနဲ့သွားရောက်တာဝန်ထမ်းဆောင်ရင်တေဆုံးကွယ်လွန်သွားလျာဘလူးမကြီးရဲ့မွေးစားသားဟာလူရရာရီနာချင်းကပ်ပြီးလူသားတွေကိုတိုက်ခိုက်ခါအာတပ်ဖြတ်စားတော့လျာလူသားတွေကလူသားစားသူပောရိတာရရဲလို့ခေါ်ဟောကြနေတယ်ဟာပေါ်ရီတာရာကြီးပါလားပြေးဟေးပြေးဟာဘာရမလဲကဲ့ကွာဒီလိုနဲ့ပေါ်ရီတာရာရဲ့မကောင်းတဲ့ရင်ဟာကြီးတည်တဲ့ကြီးမားလာလေတော့လေနောက်ဆုံးဘီယင်မင်းကြီးရဲ့ရွှေနာတော်အထိပေါက်ကြားသွားလေဟာပေါ်ရီတာရာကိုရဲမဲ့အင်အားအလုံးရင်းနဲ့သွားရောက်နှိမ်နင်းစေဒီလိုနဲ့ပေါ်ရီတာရာရှိဟာတင်းချိုင်းကိုရဲမဲ့တွေဝိုင်းလာရပေါ်ရီတာရာလဲကိုလူယုံထွက်ပြေးပြီးတောထဲဝင်ကပညောင်းမင်းကြီးတပင်ပေါ်မှာနေထိုင်လေတယ်အဲ့ဒီနောက်ပေါ်ရီတာရာဟာသူ့ရှိရာပညောင်းမင်းကြီးအောက်ရောက်လာသမျှလူသားတွေကိုတတ်ပြတ်စားတောက်ပြန်တယ်ဟာပေါ်ရီတာရာကြီးပါလားကဲကြပါဦးတခါမှာတော့ပင်စလမင်းကြီးရဲ့သရုတ်ထသားတော်ဇေယဒီတာဟာမင်းအဖြစ်ရောက်ရှိပြီးနောက်သမင်ဖမ်းဖို့တောက်ကြီးစီတပါးရဲထွက်လာစဉ်တက္ကသိုလ်ပြည်မှပြန်လာတဲ့နန္နပုံသားနဲ့လမ်းခီးမှာတွေ့ရအရှင်မင်းကြီးတပါးရဲဘယ်ကိုကြွားမြဲမလို့ပါလဲတော်ရဲကိုသမင်သွားပြစ်မလို့ပါဂျုံလုံးလျှောက်တင်ပါရစေကျွန်တော်မျိုးတက္ကသိုလ်ကတင်ကြားတမြောက်လာခဲ့တဲ့တတ္ထာရဟလေးခါရာကိုတပုတ်တရားပေးပါကအရှင်မင်းကြီးကိုတင်ကြားပေးလိုပါတယ်။ကောင်းပြီလေ။ကြုတ်တင်ယူလိုပါတယ်။သမင်ပြည့်ရာကပြန်လာရင်တင်ယူပါမယ်။အင်မတန်အစွမ်းတက်တဲ့ခါရာတွေပါ။ဒီနားကရွာတရွာမှာစောင့်နေရပါ။ကောင်းလားပါပြီအရှင်မင်းကြီး။အဲ့ဒီနောက်ဇေယဒီတဘင်းဟာတော်ရဲဝင်ပြီးသမင်မတွေ့လို့ခြေတကောင်ကိုပြစ်ခတ်နိုင်ခဲ့ကခြေကိုနှစ်ပိုင်းဖြတ်ပြီးတဘိုးရှူထမ်းပြီးတောထဲကပ
变出部小男生毛白拉的拽，包里当然是呀，不娘没人嘛，太难美丽的。你阿不读嘞？阿个这边是阿拉一线，把人们撇回来，等阿要白读嘞。包里当然说了，就白就你看呀，你不娘没你熬，要拉的边留一个，就得三个人洗的，大娘。定过来，得片山到崖里面。哦，玻璃大大，看着，三眼吧，哦，就两颗眼嘛，就对个的，不拿的要不，地道那个边缘都是一个，看他内部，没有话没路，可以别个的，他叫照顾，地内的，没那脾气，边关不怕，地内破了，好的，其他的个，等下来吧。我那旁边那马肉，等于什么？就那拉给把门，挨里一卡价嘛，就那我那片杀到巴黎。第六呢，保利达拉哈，切过就他来比，谁阿提达不赢我，变路比来的，谁阿提达不赢嘞？没那比多西，变拉给比，挨里那马背，奶奶抱那西个，他达尔哈离开拉古，阿得变里阿贝比，等于里的，挨里那里没那马肉。保利达拉也啥看不，多美路线。谁阿提达毕业季也打罗，阿丽娜得住没哪里个？阿张总提多呀？看没罗，多来么多玩嘞？看没罗，姑子打罗姑多管不吧？没哪里，阿丽娜得住个，阿太太看看宽敞里罗，谁阿提达毕业嘞？宽不来下里罗嘞？那里屋里也差比多吧打罗。李娜在这没哪里嘞，都来问比，可没有男女的在，不娘没你是端里呀，包里当然呢，太在肚里头嘞，包里当然们在端里头，男人给啥个表表里嘞？哦，包里当然，这老爷怕个没有姑子，这老姑啥话喽？哦，爷爷哪里没哪个，没办法对，在姑边，是这问到。电流要加高，要加那个就没啥路啊！你比着是个变马路哩。李娜在住没哪里嘞？保利达拉个地价改革继续比。哦，保利达拉，白露露米的面老米嘞，面到么客家，一来面妈妈听伢吧。听啊，面老来么的，面到来客的，一下来面妈听你的。对哈，不如毛布，路大都大撇巴里没。哎，李娜，李娜在做没那个，包里当然嘞，秘密也私密个，表表里呀。那时候马肉，包里当然哈，不如马鸡也口有钱看下嘞，便是那面鸡也得的阿苗大肉撇焦，底细多肉嘞。哦，他说，对哈，就也八几肉完了，八几肉哎，骨头不完嘞，多嘞嘛，没你完嘞咯。你比如说来开吧保利达拉嘞你比如说没来路上你别呀李娜在住没哪里嘞你比如说变短比都也怕个米罗就叫小店里嘞艾里卡谁阿提达没你过来多来过来比保利达拉过没比过带动妹妹妈你比如说没来路吧没比过来路没事吧阿古都路对送比绝对会留吧嘞！哎，李六呢？保利达拉哈，绝对会比这样几年啊！到一下马背，得特收，你太多理嘞！